ားလုံးပဲမင်္ဂလာပါရှင် MSL TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ COVID-19 အတွက်ဆေးပစ္စည်းတွေလှူခဲ့တဲ့ချစ်သူဝေတို့ဇနီးမောင်နှံအကြောင်းပဲဖြစ်ပါတယ်ရှင်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာရမင်းတို့နေ့စဉ်တင်ဆက်ပေးနေတဲ့ဆယ်လီတွေနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်တည်ရအောင် Subscribe Button နဲ့ Notification ခေါင်းပေါင်းလေးကိုလည်းနှိပ်ထားပေးပါအောင်ရှင်ကမ္ဘာအနှံ့အပြားမှာဖြစ်ပွားနေတဲ့ COVID-19 ကြောင့်သေဆုံးသွားတဲ့လူဦးရေတွေကအများကြီးရှိလို့နေပါပြီ။နိုင်ငံတော်တော်များများမှာလည်းပြည်တွင်းပြည်ပခီးသွားလာခွင့်တွေကိုလည်းဝင်ခွင့်ထွက်ခွင့်တွေပါပိတ်လိုက်ပြီလို့သိရပါဗျ။မြန်မာနိုင်ငံအတွင်းမှာတော့လူစုလူဝေးအများပြားနဲ့ပြုလုပ်ရတဲ့အကယ်ဒမီပေးပွဲ၊တကြံပွဲတွေကိုလှုပ်ခွင့်မရတော့သလိုရုပ်ရှင်ရုံတွေကိုလည်းယာယီပိတ်ထားရတယ်လို့သိရပါဗျ။မြန်မာနိုင်ငံရဲ့အမှုပညာရှင်တော်တော်များများကလည်းအဆိုပါကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးကျန်းမာရေးဂရုစိုက်ကြဖို့တစ်ဖက်တစ်လမ်းကနေတိုက်တွန်းနေကြတာကိုလည်းတွေ့ရပါဗျ။အခုတစ်ခါမှာတော့အဆိုတော်လင်းလင်းနဲ့ချစ်သူဝေတို့ဇနီးမောင်နှံကရန်ကုန်ဆေးရုံကြီးနဲ့ဝေဘာကြီးဆေးရုံတို့မှာ COVID-19 ကာကွယ်ရေးအတွက်လိုအပ်တဲ့ဆေးပစ္စည်းတွေအပြင် PPE ဝတ်စုံတွေကိုပါလှူဒန်းခဲ့တယ်လို့သိရပါဗျ။ COVID-19 ရောဂါအတွက် Kitted Foundation ကနေတင်တရာမတည်ထားတယ်လို့လည်းသိရပါဗျ။သမီးထရီစာဒေါက်တာချစ်သူဝီနဲ့တားကိုလင်းထွေးလင်းကိုလိုရဲ့ Kitted Foundation မှာလက်ရှိကြုံတွေ့နေရတဲ့ COVID-19 အတွက်ကျန်းမာရေးဝန်ထမ်းများအတွက်မဖြစ်မနေလိုအပ်တဲ့ PPE အစုံ100တန်မိုးဝေ45သိန်းအားရန်ကုန်ဆေးရုံကြီးသို့အစုံ40ဝေဘာကြီးအထူးကုဆေးရုံကြီးသို့အစုံ60လှူဒန်းသွားခဲ့ပါသည် PPE ကိုအသုံးပြုမည်သူများအမှန်တကယ်ကာကွယ်နိုင်ရန် quality ကောင်းသည့် PPE များလှူကြရန်အရေးကြီးကြောင်းလဲသိစေလိုပါသည်ဆိုပြီးတော့လင်းလင်းရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြခဲ့တာကိုလည်းတွေ့ရပါတယ်။မင်းမြမာတစ်နဲ့မင်းမြမာခစ်တို့နာမည်နဲ့တည်ထောင်ထားတဲ့ Kitted Foundation ကနေပြီးတော့ COVID-19 ရောဂါကာကွယ်ထိန်းချုပ်ဖို့အတွက်ငွေကျပ်300မတီကအလှူရှင်များအနေနဲ့စုပေါင်းပြီးလိုအပ်တဲ့နေရာတွေမှာလည်းလှူဒန်းမှုတွေပြုလုပ်သွားအောင်မယ်လို့သိရပါတယ်။ Kitted Foundation သည်ကလေးငယ်များဤကျန်းမာရေးအားအလေးထားကူညီဆောင်ရွက်နေသလိုပညာရေးကဏ္ဍအားလည်းတစ်ဖက်တစ်လမ်းမှကူညီနေသောအဖွဲ့အစည်းဖြစ်ပါတယ်။လက်ရှိတွင်ကမ္ဘာနိုင်ငံအနှံ့အပြားမှဖြစ်ပွားကူးစက်နေသောကိုရိုနာဗိုင်းရပ်စ် COVID-19 ရောဂါအားမြန်မာနိုင်ငံအတွင်းကာကွယ်ထိန်းချုပ်ရေးလုပ်ငန်းများအတွက်မိမိတို့ Kitted Foundation မှ300ကျပ်မတီက9ရက်သားသမီးများနဲ့စုပေါင်းကလိုအပ်သည့်နေရာများအားထိရောက်စွာလှူဒန်းပေးသွားမည်ဖြစ်ပါသည်။ Kitted Foundation နဲ့အတူတကွပါဝင် Kitted Foundation နဲ့တကွပါဝင်လို့သောစေတနာရှင်ကုသိုလ်ရှင်များအားလေးစားစွာဖိတ်ခေါ်ပေးရစီလှူဒန်းလိုသူများအတွက်လှူဒန်းနိုင်မည်ဖန်အကောင့်အားပူရဲဖော်ပြလိုက်ပါသည်အဆိုပါဖန်အကောင့်သည်ဖောင်ဒေးရှင်းနာမည်ဖြင့်ထားရှိပြီးဖောင်ဒေးရှင်း၏အမှုဆောင်၃ဦးမှပူရဲဖွင့်လှစ်ထားခြင်းဖြစ်ပြီး၂ဦးအတည်ပြုမှသာငွေထုတ်ယူနိုင်သည့်စနစ်ကိုအသုံးပြုထားခြင်းဖြစ်ပါသည်လူရန်းငွေများကိုတပြားတစ်ချက်မှအလေအလွတ်မရှိစေဘဲအကျိုးရှိထိရောက်စွာအသုံးပြုသွားမည်လို့လေးနက်စာဂရုပြုအပ်ပါသည်ကျန်းမာပျော်ရွှင်သောဘဝများကိုပိုင်ဆိုင်နိုင်ကြပါစေဆိုပြီးတော့လည်းချစ်သူရဲ့ Facebook စာမျက်နှာမှာလည်းဖော်ပြထားတာကိုလည်းတွေ့ရပါတယ်အလှူရှင်များအနေနဲ့နောက်ထပ်ထပ်မံလှူဒန်းလိုပါက Kitted Foundation နာမည်နဲ့ဖွင့်ထားတဲ့ဘဏ်အကောင့်တွေကိုသာလှူဒန်းငွေတွေကိုလွှဲပေးစီခြင်းလေလို့လည်းချစ်သူဝေကပြောကြားခဲ့ပါတယ်။ Kitted Foundation ကို2019ခုနှစ်ဇန်နဝါရီလ19ရက်နေ့ကခင်းနေတစ်တူရဲ့အသက်2နှစ်ပြည့်မွေးနေ့လေးကစလို့ Foundation ကိုစတင်ဖွဲ့စည်းခဲ့တာပါ။ Kitted Foundation ကို14မီတာကာလသတ်မှတ်ပြီးအဆင့်9ခုခွဲကဆောင်ရွက်သွားမယ်လို့လည်းသိရပါတယ်။ကြည့်ရှုပေးတဲ့ MSL ပရိသတ်ကြီးကိုအထူးဝင်ကျေးဇူးတင်ရှိပါတယ်။ MSL TV ရဲ့ Subscribe Button လေးကိုလည်းနှိပ်ထားပေးဖို့မမေ့ပါနဲ့ဦးနော်။